င်တန်းတော်နဲ့ဟိုလက်တွဲပြလက်တွဲဖြစ်ကြတာပေါ့နော်အခုကျွန်တော်တို့ဒီပွဲဆိုလို့ရှိရင်စင်တန်းတော်ရဲ့73ဆိုင်မြောက်ဒါဆိုင်ပွဲအစ်စ်အထမံဖွင့်တဲ့ပွဲဖြစ်တယ်ပေါ့နော်ဆိုတော့ဒီပွဲလေးကိုကျွန်တော်တို့ဟိုအလုပ်ပညာရှင်တွေကနေပြီးတော့မှဟိုပါဝင်ပြီးတော့တက်ရောက်ရှင်ဖြစ်ပါတယ်အယောက်20ပါပါတယ်အယောက်20စားအလုပ်ပညာရှင်အများကြီးပါကြတယ်ပေါ့နော်ဟုတ်ကဲ့ပါဟုတ်ကဲ့ကိုရာရော congratulations ပါလို့ပြောချင်ပါတယ်ရှင်ပြီးတော့အခု Maros ကလည်းဒီစိန်နှန်းတော်ဆိုတာဟိုးအရင်ကရက်တီခဲ့တာပေါ့နော်အခုဆိုလို့ရှိရင်နှစ်ပေါင်းအများကြီးရက်တီနေခဲ့တယ်ပြီးတော့အခုဆိုတာမန္တလေးမှာ73ဆိုင်မြောက်ကိုဖွင့်လာဆိုတဲ့အခါကျတော့ဘာပဲပြောဆိုင်ခွဲတွေအများကြီးဖွင့်လွှတ်နိုင်တဲ့အပေါ်မှာ congratulations ပါဝမ်းသာပါတယ်လို့ဟုတ်ကဲ့ကျန်စမ်းမဲ့အစီအစဉ်ကတော့ဟို3ရက်4ရက်ပေါ့နော်ဒီ2ရက်အတွင်းမှာအော်ဝယ်ယူကြတယ်ဝယ်ယူအားပေးကြတယ်ကစ္စတမားမှာကစ္စတမားများအားလုံးကစ္စတမားများအားလုံးကိုအဲဟိုအကြောင်းအလဲ 0% နဲ့ဒါစီစဉ်ပေးထားပါတယ်အဲပြီးတော့စိတ်ထည့်လေးဆိုရင်စိတ်ထည့်လေးဆိုလို့ရှိရင်လည်း 25% 25% ကို discount shop ပေးမှာဖြစ်ပါတယ်ဟာဆိုတော့ဒါကဟိုတကယ်ကိုဟိုဘယ်လိုပြောရမလဲနောက်ဝကြတဲ့ customer တွေအတွက်ကိုတကယ်ကိုအထူးအခွင့်အရေးအထူးအခွင့်အရေးအနေနဲ့ဒါပေးထားတယ်စီစဉ်ထားတဲ့ဒါပွဲလေးလည်းဖြစ်တယ်ဆိုတော့ဒါကပြောစရာလည်းကောင်းသလိုဖတ်မှတ်ရလည်းဖြစ်မယ်လို့ကျွန်တော်တော့မြင်ပါတယ်ခင်ဗျဒီမှာဝယ်ယူတဲ့သူတွေပေါ့ဒီ2ရက်အတွင်းမှာဝယ်ယူတဲ့သူတွေအတွက်ကိုအားကြတော့သူက discount ကလည်း 25% discount ပေးထားတယ်ပြီးတော့ဒီနေ့မှာဝယ်ယူတဲ့သူတွေအတွက်ကိုအားဆိုပြီးတော့လုံးဝ 0% ပါနော် 0% ပေးမှာအလဲရောအလဲရောအရှောင်းအလဲရောဒါ 0% နဲ့ပေးမှာဖြစ်ပါတယ်ရှင်စဉ်းနှန်းတော့ပါလိမ့်ဟုတ်အားကြောင့်မလို့အထူးခွင့်ဝေးနေဖြစ်တဲ့အတွက်ကြောင့်မလို့ဒီနှစ်ရက်အတွင်းမှာအမြန်ဆုံးလာပေးပါလို့လည်းဆိုပြီးတော့ဖိတ်ခေါ်ချင်ပါသေးတယ်ဝမ်းသာပါတယ်ပြောပါတယ်ဆိုပြင်းနေရဟိုကျွန်တော်ကဟိုကျွန်တော်တို့ဥစားပေါ့နော်ဟိုလွန်ခဲ့တဲ့ဟိုနှစ်တွေတော်တော်များများနှစ်တွေတော်တော်များတဲ့ကိုကကျွန်တော်တို့ကရင်းနှီးကြတယ်ပြီးတော့ကားရည်လည်းအများကြီးဆုံးမှုကြတယ်ဆိုတော့ကျတော့အခုလိုမျိုးဆိုတာကျွန်တော်တို့ဟိုဆိုလို့ရတယ်ဈားထဲမှာလည်းကျွန်တော်တို့ဟိုတခြားအလုပ်လေးနဲ့တွေ့ပြတာမျိုးရှိတယ်လူပညာနဲ့ပတ်သက်ပြီးတော့ဗောနော်ဟိုဒီရုပ်ရှင်ရိုက်တို့ဗီဒီယိုရိုက်တို့ကြောင်ရိုက်တို့ရှိတယ်ဗောနော်အခုဒီစိန်နှန်းတော့ပွဲမှာလည်းကျွန်တော်တို့ထပ်ပြီးစုံဖြစ်တယ်ဆိုတော့ဘာပြောဒါဝမ်းသာပါတယ်ဟုတ်ဒါမှမဟုတ်ကြာကားရိုက်တွေကကြာတော့ဟိုအခုအရင်တော့ကကြာပုံများတာဗောနော်ဟိုအရင်တော့ဆိုလို့ရှိရင်เนาะတခါကြရင်ဒီကားပေးရင်လည်းနောက်ကားလည်းကိုငယ်နေပဲအဲ့လိုမျိုးမတွေ့ချင်လဲလေစားလာပါဟုတ်ဟုတ်ဒါကတော့ပေါက်ပါလေနော်ဒါကတူကစိတ်ထဲမှာပါလို့ပြောတာဟုတ်တယ်အကြမ်းပဲရှော့ပြောတာအဲ့လိုဟုတ်တူကသူ့အဖို့ကြီးကိုတွေ့ချင်တာအဲ့လိုလာလိုက်တာအဆင်ပြေတယ်အဆင်ပြေဆိုဆိုပြီးတော့ကြာနောက်နောက်စစနောက်နောက်ပဲအဲ့လိုရှူတွေ့မှာဆိုလို့ရှိရင်လည်းစာနေရအဲ့လိုမျိုးပေါ့နော်ဟိုစိတ်လည်းစိန်နှန်းတော့ဒီထက်ပေါ့နော်မကအများကြီးအောင်မြင်ပါစေစိုင်ခွဲတွေအများကြီးတနိုင်ငံလုံးအနက်မှာဖွင့်နိုင်ပါစေအောင်မြင်ပါစေလို့စတောင်းပေးပါတယ်ဒီနေ့ပွဲတော်မှာနေလာပြီးတော့အများကြီးဝယ်ယူအားပေးပါအောင်လို့ဖိတ်ခေါ်ချင်ပါသေးရှင်ဟုတ်ကဲ့ပါအော်စိတ်နှံတော့ဒီချက်ဒီချက်ပို့ပြီးတော့အများကြီးအားကြီးအောင်ပါစေ။စိုက်ဘွေးလည်းအများကြီးဖွင့်နိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါရစေ။အဲပြီးတော့ကစတမာများလည်းပြီးတော့ပြီးတော့မှဝယ်ယူအားပေးကြပါလို့လည်းကျွန်တော်အနေနဲ့အော်မိသားစုအတွင်းပါတယ်။ဟိုဝယ်ယူအားပေးကြပါစေလို့လည်းကျွန်တော်အနေနဲ့ဆုတောင်းပေးပါရစေ။ပြီးတော့ဒီနေ့ပွဲလေးမှာလည်းလူပညာရှင်တွေအများကြီးဟိုဒီကွယ်လေးမှာပါဝင်အားပြထားကြတယ်ဆိုတော့ခါကျတော့ဒီကွယ်လေးကိုလည်းဟိုဒါရောက်ဟိုချစ်ရှုအားပေးကြပါဦးလို့လည်းပြောချင်ပါတယ်ဒီတော့ခိတ်တမအားလုံးလည်းကိုစိတ်နှစ်ပါးချမ်းသာချမ်းသာကြပါစေလို့ဆုတောင်းပေးချင်ပါတယ်ဖြစ်ချင်တဲ့ကောင်းကျိုးတွေဆန္ဒတွေပြည့်ပါစေလို့လည်းဆုတောင်းပေးချင်ပါတယ်ဗျာစတောင်းပါ